ကျွန်တော်က American Express ကလာစင်ချင်းဝေ65သိန်းကနေ300အထိကိုတိုးပစ်လိုက်ပါတယ် Okay ဒီတော့ဘာလို့လဲအဖြေကတော့ရှင်းပါတယ်ကျွန်တော်ကိုယုံကြည်ရတဲ့လူတယောက်လို့သတ်မှတ်လို့ပါမယုံကြည်ရတဲ့သူတွေကိုဆိုရင်ပတ်စံတပြားမှမချီးပေးပါဘူးဒီတော့ဒီယုံကြည်မှုကနေကျွန်တော်ရဲ့ credit score ကိုကောင်းကောင်းလေးတည်ဆောက်ခဲ့မယ်ဆိုရင်နောက်ပိုင်းအိမ်ဝယ်ချင်တဲ့အခါမှာကားဝယ်ချင်တဲ့အခါမှာကျွန်တော်အတွက်လုံးယူရတာပို့ပြီးမှအဆင်ပြေလာပါမယ်ဒီတော့ဒီဗီဒီယိုမှာ credit card တစ်ခုထဲကိုကျွန်တော်ကဘာဖြစ်လို့သုံးလဲ credit card ကလူတိုင်းအတွက်ဘာလို့အရေးကြီးလဲဆိုတာကိုရှင်းပြပြတော့မှာဖြစ်ပါတယ်အခုလက်ရှိ UK မှာကျွန်တော်သုံးတဲ့ card 3မျိုးရှိပါတယ် MasterCard Visa Debit Card နဲ့ credit card ဖြစ်ပါတယ်အဲ့ဒီ3မျိုးထဲမှာကျွန်တော်ရဲ့နေစဉ်သုံး card ကcredit card ပါဒီတော့တချို့သူတွေနားမလည်မှာဆိုလို့ debit card နဲ့ credit card ကွာခြားပုံကိုကျွန်တော်နည်းနည်းလေးရှင်းပြချင်ပါတယ် debit card ဆိုတာကကိုယ်ပတ်စံကိုကိုထည့်ပြီးအခုသုံးအခုထွက်တဲ့ card ကိုခေါ်ပါတယ်မြန်မာနိုင်ငံမှာရှိတဲ့ card တွေတော်တော်များများက debit card ဖြစ်ပါတယ် credit card ဆိုတာကလာစင်တက်မှတ်ထားတဲ့ limit တစ်ခုရှိတယ်အဲ့ဒီ limit အထိကိုပဲသုံးလို့ရပါတယ်လာကုန်မှာကိုသုံးတဲ့နောက်ပတ်စံကိုပြန်ပေးရမှာပါcredit card ရဲ့တခုတည်းတော့ဆိုကြောကကိုပတ်စံပြန်မတွင်းဘူးဆိုရင်အတိုးယူတယ်ပြီးရင်ကိုရဲ့ credit score ကို short ချပါတယ်ဒီတော့စီကံမရှိတဲ့သူမိတက်တဲ့သူတွေအတွက်ကတော့ credit card ကမကိုက်ပါဘူးဆိုကြိုးတွေရှိတယ်လို့ credit card မှာကောင်းတဲ့ benefits တွေအများကြီးရှိပါတယ်အဲ့ဒီအထက်မှာဒီဒီအကြိုက်ဆုံးတစ်ခုကကိုသုံးလိုက်တဲ့ပတ်စံတိုင်းမှာကိုက point ရတယ်အဲ့ဒီ point နဲ့နောက်ပိုင်းလင်းရင်လက်မှတ်ဝယ်လို့ရတယ်အဲ့တော့ဒီဒီလိုမျိုးခေးတွားရတာကြိုက်တဲ့သူတွေအတွက်ကတော့ credit card ကတော့ share ပါတယ်။ပြီးရင်ဒီ credit card ကိုနိုင်ငံတကာမှာသုံးလို့ရပါတယ်။တချို့ credit card ကုမ္ပဏီတွေကလည်း travel insurance ပေးတဲ့အတွက်ကြောင့်မို့အကေကိုခေးတွားလို့ဖျားတာနာတာပျက်စီးပျောက်တာတွေရှိရင်အဲ့ဒီကုန်ကြမ်းတွေကိုသူတို့ကပြန်ပေးပါတယ်။နောက်တစ်ခုက discount အများကြီးရပါတယ်။သူတို့တက်မှတ်ထားတဲ့ကုမ္ပဏီတွေမှာဝယ်ရင် 5 to 10% 30% off ရသလို cashback ပြန်ပေးတာတွေလည်းရှိပါတယ်ကိုက300ဖိုးဝယ်ရင်50ပြန်ပေးတာတို့1000ဖိုးဝယ်ရင်150ပြန်ပေးတာ250ပြန်ပေးတာအဲ့လိုမျိုး cashback ပေးတဲ့ credit ကုမ္ပဏီတွေလည်းရှိပါတယ်နောက်ထပ်တစ်ချက်ဒီဒီကြိုက်တာကဒါကကိုယ့်ရဲ့ပတ်စံကိုကိုသုံးနေတာမဟုတ်တဲ့အတွက်ကြောင့်မို့ကက်ပြောက်သွားတာတို့အဟက်ခံရမှာတို့ scan အလောက်ခံရမှာကိုအဲ့လောက်ကြီးကြီးကြောက်စရာမလိုပါဘူးသူတို့မှာ 24/7 service လည်းရှိပါတယ်နော်ဘာလို့ဒီစကားကိုပြောလဲဆိုရင်ဒီဒီရဲ့ Tiger Bank account scan အလုပ်ခံလိုက်ရပါတယ်ဒီဒီနဲ့အတူလူပေါင်းထောင်နဲ့ချီပြီးမှ scan လုပ်ခံလိုက်ရတယ်အဲ့ဒီလုပ်ခံလိုက်ရတဲ့ကိုယ့်ရဲ့ပတ်စံကိုကိုပြန်တောင်းဖို့ဒီ bank ကို email ပို့လာတာမှ3လတိတိစောက်ပြီးမှပတ်စံကိုပြန်ပေးပါတယ်ဒီတော့ credit card သုံးရင်ဒါမျိုး problem တွေမရှိနိုင်ပါဘူးဘာလို့လဲဆိုရင်ကိုယ့်ရဲ့ပတ်စံကိုသုံးနေရမဟုတ်တဲ့အတွက်ကြောင့်ရယ်ပြီးရင်အဲ့ဒီ credit card ထဲမှာ limit ရှိတဲ့အတွက်ကြောင့်မို့ပါနောက်ဆုံးတစ်ချက်ကဒီအခုနောက်တော့ကပြောတဲ့ credit score ကိုကောင်းကောင်းလေးတိစောက်ခဲ့မယ်ဆိုရင်ပြပမှာအိမ်ဝယ်ချင်တဲ့သူကားဝယ်ချင်တဲ့သူတွေအတွက်အကျွေးယူရတာပိုတွေ့ကူလာပါတယ်။ဘာလို့လဲဆိုရင်ကို့အကျွေးပေးမဲ့သူတွေကကို့ရဲ့ credit score ကိုကြည့်လိုက်ရုံပါပဲပေါ့နော်။အဲ့တော့ credit score ကိုကြည့်ပြီးမှဒီလူကယုံကြည်ရတဲ့သူလားဒီလူကပတ်စံပြန်ပေးနိုင်လောက်တဲ့သူလားပြန်မပေးနိုင်လောက်တဲ့သူလားဆိုသူတို့သိပါတယ်။အခုလက်ရှိဒီဒီပြောလိုက်တဲ့အချက်တွေကဒီဒီသုံးနေတဲ့ credit card ရဲ့ benefit ဖြစ်ပါတယ်အဲ့တော့အခြား credit card ကုမ္ပဏီတွေမှာသူတို့ရဲ့ကိုယ်ပိုင် own benefit တွေရှိပါတယ်တစ်ခုနဲ့တစ်ခုနဲ့ကတော့မတူပါဘူးပေါ့နော်ပြီးရင်လူတစ်ယောက်နဲ့တစ်ယောက်ရတဲ့ limit ကလည်းမတူပြန်ပါဘူး okay အဲ့တော့ဒါကတော့ဒီဒီတိတိလောက် credit card အကြောင်းကို sharing လုပ်ပြလိုက်တာဖြစ်ပါတယ်ပြပမှာရောက်နေတဲ့သူတွေအသက်18ကျော်ပြီဆိုရင် credit card ရှောက်လို့ရပါပြီပေါ့နော်ကိုယ်ငယ်ရွယ်တဲ့အချိန်မှာကိုယ့်ရဲ့ credit score ကိုကောင်းအောင်လုပ်ထားဖို့ဒီဒီအကြံပေးချင်ပါတယ်ဟုတ်ပြီဒီတော့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးတက်လိုက်မယ်ဒီဒီရဲ့ဗီဒီယိုလေးကနေတခခုရတယ်ဆိုရင် like share comment လုပ်ပြီးသွားပါပေါ့နော်အဲ့တော့ကိုက Facebook ပေါ်ကနေကြည့်နေရဆိုရင်လည်း star ပေးပြီးမှဒီဒီကို support လုပ်ရလို့ YouTube ကနေကြည့်နေရဆိုရင်လည်း subscribe လုပ်ပြီးသွားပါပေါ့နော် okay like ပြီးရင်ဒီဒီကိုတောင်းဆိုချင်တဲ့ဗီဒီယိုလေးတွေရှင်ကွန်မန့်မှာရေးခဲ့ပေးပါအားလုံးကိုကျေးဇူးများရည်တင်ပါတယ်